Okay, ဒီနေ့တော့ဒီကိုမကြခင် official ဝင်လာတော့မယ်။ဟောဒီ Xiaomi Pepsi လေးကိုကျွန်တော် review လုပ်သွားပေးမယ်ပေါ့နော်။အဲ့တော့ကျွန်တော်ဒီနေ့ကဘာကြောင့်မို့လို့ Xiaomi Pepsi Pro ကိုမရွေးဘဲနဲ့ဒီ Euro Basic Version ဖြစ်တဲ့ Xiaomi Pepsi ကိုပဲရွေးရလဲဆိုတော့ကျွန်တော်အရင်ဆုံးပြပြချင်တယ်ပေါ့နော်။အဲ့တော့ဒီကောင်လေးကကျွန်တော် daily test track ကိုလုံလောက်တဲ့ performance check ကိုသူကပို့ပြီးတော့မှထုတ်ပေးနေတာလေးတွေတွေ့ရတယ်ပေါ့နော်အဲ့တော့ကိုလူကတစ်ချက်စဉ်းစားကြည့်ဗျာကိုလူအနေနဲ့ဒါ tablet တစ်လုံးကိုဒါစာဖတ်မယ်ပြီးလို့ရှိရင် social media တွေသုံးပြီးတော့မှအားတဲ့အချိန်ကိုကျွန်တော်တို့ဒါဇာတ်လမ်းလေးပါလေးကြည့်မယ်ပေါ့နော်ပြီးတော့လုပ်ငန်းအတွက်လိုအပ်တယ်ဆိုလို့ရှိရင်လည်းဒါ zoom meeting တွေ time မယ်အဲ့ဒီလိုမျိုးကျွန်တော်တို့ဒီ daily test တွေပြည့်နေတဲ့ office worker ပဲဖြစ်ဖြစ်ကိုကဒါကျောင်းလေးပါလေးသွားပြီးတော့မှကျောင်းမှာဆိုလို့ရှိရင်လက်ချာလေးပါလေးရိုက်မယ်အိမ်ပြန်နေလို့ရှိရင်ဒါအိမ်စာလေးပါလေးလှုပ်ပြီးတော့အားတဲ့အချိန်ကို gain လေးအပြင်းပြင်းစောတက်တဲ့ကျောင်းသားတယောက်ပဲဖြစ်ဖြစ်ตุ้มมาต้งท้าไปได้ดิ display ดิ speaker ดิเนี่ย SOC ดิสรุปไอ้เปียหมอกดิ functionality ตลอดๆเนี้ยๆก็จรุโลดอัตราแท้กูปู่ประมาณตัวก็ทุบไปในน่ะก็ด้วยอ่ะเลยป่ะเนาะด่าဆိုလို့ရှိရင်ဒီ tablet นี่ก็บลูลุยด้วยဖြစ်มั้ยบลูลุยด้วยตันเนี่ยโลคันซ่าไปတော့มาบลูลุยด้วยก็ตึกไปတော့มาไม่ตันมุโลคันซ่าเลยสรุปอะไรก็จรุวิดีโอมาเปียไปตรงมาဖြစ်ပါတယ်ป่ะเนาะไอ้เราพวกกูดิ Xiaomi Pepsi นี่ก็ยูนิตกุญญีไปท่าราก็ออมมูเซ่โมบายอันนี้ไปตรงมากุญญีไปท่าไปဖြစ်ပါတယ်เออดิ Tablet เนี่ยประกอบไปตรงมาซีนงตีจนาไปဖြစ်ๆเวเจนาไปဖြစ်ๆส่งแนญญีเนี่ยဆိုတော့ရှင်เรา description มาลิงก์นี้ไปท่าပါတယ်ไอ้ลิงก์นี้ချက်ไปแล้วไปตรงมาส่งแซมเมียนไปตรงมาเวลูยาပါတယ်โอเคเราจะဆိုရှင်ซ่าเลยอ่ะไอ้ This Yume Run อ่ะแต่กบ้าติดันยูมวยเนี่ยเนชวยแน่ซูถั่วชิมาต้องซ้าปုံโมกาเวไปโหลจงจีมูอเป่เบบ่ไอ้สิยิมวยรออะติกบ้าติดดันยิมวยนั่นเนอกางซ้องกาเวနိုင်หมู่ปะตมังซ้องนี่เนดิ Xiaomi Pad 5โกไกทาไปแล้วมาดิกองนี้โกแอกเกรดโหลดติ้นไม่โหลดติ้นซินซ้านี่เดตุยตั๊กโกบาริตู้ตัดลาเลยสรานี่ซะไปแล้วมาเปียวๆไปเหมือนบ่เนาะเมียนๆจรุตรีทามิมากะตุยเยดิน้ามากล้องมอจูบ่เนาะสรอกล้องกะรอดินี่มาเลยปาราတော့ตะลงเบะตะเมอเวยนี่จิเนตุลุชินตูอะနှလုံးปาตุลุลีหลุดทาไปเดบ่เนาะအဲ့တော့ကျွန်တော်ရဲ့အမြင်အရပြောရမယ်ဆိုလို့ရှိရင်တော့ဒီနေ့ဒီဇိုင်းကမနေ့ကနဲ့ရှင်လိုက်လို့ရှိရင်ပို့ပြီးတော့မှလှပြီးတော့မှပို့ပြီးတော့မှဈေးကြီးလို့ခံစားရတာတော့အမှန်ပဲပေါ့နော်ကျွန်တော် overall design ကိုကြည့်လိုက်မယ်ဆိုလို့ရှိရင်တော့အရင်ကျွန်တော်တည်တာပြောင်းနေသွားတဲ့တိတ်တော့မရှိဘူးဒီမှာတစ်ခုတိတ်တာတာကသူ့ရဲ့ဒီ aluminum back cover ကအရင်နဲ့ခက်တဲ့ပို့ပြီးတော့မှ premium sun လာလို့ခံရတဲ့ hand feeling ရတယ်ပို့ပြီးတော့မှခံလို့ကောင်းလာတယ်ရှိတယ်ပေါ့နော်ဒါလေးလေးကျွန်တော်သဘောကျတယ်ပြီးတော့မနစ်ကနဲ့မတူတာကအရင်ဒီ Xiaomi Pad 5 Pad 5 Pro မှာတုန်းကဆိုလို့ရှိရင်သူရဲ့ back cover က gradient color ပုံစံမျိုးနဲ့လာတယ်ပေါ့နော်ဒီမှာတော့လုံးဝတည်တည်ငြိမ်ငြိမ်နဲ့ဒီ single color တုံးပုံစံမျိုးနဲ့လာတယ်ဆိုတော့ဒီတစ်ချက်ကလည်းကျွန်တော်တော်တော်လေးကိုကြိုက်မိတဲ့ထဲမှာပါတယ်ပြီးတော့ display မှာဆိုလို့ရှိရင်တော့ဒီ quality ဘိုင်းမှာက refresh rate နည်းနည်းပိုလာတာကလွယ်ပြီးတော့မှ channel ဘိုင်းမှာအရင်ကြီးတိတာတယ်လို့တော့မခံစားရဘူးပေါ့နော် speaker ဘိုင်းမှာဆိုလို့ရှိရင်တော့ triple down ကနည်းနည်းပိုပြီးတော့မှကောင်းလာသလိုနားထောင်ရတဲ့ overall experience အရမှာဆိုလို့ရှိရင်လည်းပိုပြီးတော့မှစိတ်ကျနေစရာကောင်းလာတယ်နောက်ထပ် performance ဘိုင်းလာဆိုလို့ရှိရင်တော့အရင်က Snapdragon 860အစားကိုမှအခုဒီ Xiaomi Pad 5မှာဆိုလို့ရှိရင် Snapdragon 880SoC ကိုတို့ဒါပြောင်းသုံးပေးနေတယ်ပေါ့နော်အဲ့တော့ကျွန်တော် performance ဘိုင်းကတော့နည်းနည်းလေးပိုကောင်းလာသလိုအဓိကအနေနဲ့ကျတော့ဒီ power consumption ဘိုင်းမှာပိုပြီးတော့မှကောင်းလာလေးလေးရှိတယ်ပေါ့နော်ဒါပေမဲ့လည်းအရင်တိတာမလားဆိုတော့အရင်တော့တိတာမှာတော့မဟုတ်ဘူးပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင် battery mini ampere အနေနဲ့ကလည်းအများကြီးတိုးလာတာမဟုတ်ဘဲနဲ့နည်းနည်းပဲတိုးလာဆိုတဲ့အနေထားမှာကအရင် Pad 5နဲ့ရှင်နေတယ်ဆိုလို့ရှိရင်တော့တနားနည်းနည်းလောက်နည်းနည်းပိုချခံနေပေါ့နော်โอเคတနောက်ဆိုလို့ရှိရင်ဒီ Xiaomi Pad 5အနေနဲ့ကဘာတွေပို့ပြီးတော့မှကောင်းလာလဲဆိုတော့အချမ်းဖြင်းတော့ကိုလိုလိုဒါတည်လောက်ပြီပေါ့เนาะအဲ့တော့ကျွန်တော်ဆက်ပြီးတော့မှ features တစ်ခုချင်းစီတိုင်းကို interview တစ်ချက်တော့ကြည့်ကြတာပေါ့အဲ့တော့ဒီကောင်လေးကလက်ထက်မှာကျွန်တော်တို့ gain ထိုက်ပြီဆိုတာ ਨੇ လုံးဝတန်နေဆိုတဲ့ခံစားချက်မျိုးကိုပေးมาတော့အမှန်ပဲပေါ့เนาะအဲ့တော့အဲ့ဒါကလည်းသူ့မှာတုံးထားပြီးတဲ့ဒီ aluminum frame aluminum back cover ကိုမှသူကကြောဘက်မှာဆိုလို့ရှိရင်သူက matte finish တွေလုပ်ထားပေးတယ်ဒါကြောင့်လက်ထက်မှာ gain ရတာတော်တော်လေးကိုအဆင်ပြေတယ်ဒီမှာပါတယ်အဲ့ဒီအပြင်ဥမာကျွန်တော်လက်ပွေရည်ကလည်းဘယ်တော့မှမထင်ဘူးဆိုတော့ကဒီ tablet လေးအဝေးနေချင်းမဲ့ဆိုလို့ရှိရင်လေ premium look က premium feel ကိုပေးရတော့အမှန်ပဲပေါ့နော်ဆိုတော့အဲ့ဒီပြုံမကိုသူရဲ့ဒီဘေးပေါက်နေဆိုလို့ရှိရင်လေသူကအဲ့လိုရှက်ဖြစ်နေတာမျိုးမဟုတ်ဘဲနဲ့လုံးတင်းတောက်လုံးထားပြီးတော့ကန်ရတာ comfortable ဖြစ်တဲ့နေရာမှာအဲ့ဒီချက်ကြောင့်လေပါတယ်ပေါ့နော်ပြီးတော့သူရဲ့ weight သူရဲ့ weight အနေနဲ့ဆိုလို့ရှိရင်သူကမလေးမပေါ့လေးပေါ့ဗျာအဲ့တော့မလေးဘူးဆိုတဲ့အနေထားကဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်ဒီ social battery ဒီ tablet ကိုကိုင်ပြီးတော့မှတုံးနေမယ်ဆိုလို့ရှိရင်တော့လေးတယ်ဆိုတဲ့ခံစားချက်ကိုရမှာမဟုတ်ဘူးပေါ့အဲ့ဒါပေမဲ့ကျွန်တော်ဒီဇလန်းတွဲလေးလို့အကြာကြီးကြည့်မယ်ပြီးလို့ရှိရင်ဒီ gain တွေကအကြာကြီးဆော့မယ်ဆိုလို့ရှိရင်တော့တေချာပေါက်ကလေးမှာဟောဒါကလည်းပြောမလို့ရှိရင် iPad mini set ကလွဲပြီးတော့မှတခြား iPad တွေတခြား tablet တွေအလိုအချင်းချင်းကြာကိုင်မယ်ဆိုလို့ရှိရင်တော့ဘယ်သူမှမလေးဘူး comfortable ဖြစ်တယ်လို့တော့ပြောမှာတော့မဟုတ်ဘူးပေါ့နော်နောက်ထပ်ဒီ tablet လေးကိုမြင်မြင်ချင်းမှတန်တယ်လို့ခံစားရမယ်တစ်ချက်ကတော့သူ့ရဲ့ display ဘိုင်းပေါ့နော် IPS LCD ကိုပဲတုံးထားပြီးတယ်ဆိုပေမဲ့လည်းသူ့မှာထွက်တဲ့ဒီ color တွေ contrast တွေကဒီဈေးတန်းမှာဒီလောက်ရတာကအရင်တော့ဒီ Xiaomi ရဲ့ PWB ဖြစ်တယ်ဆိုတဲ့ခံစားချက်မျိုးကိုပြန်ရတယ်ပေါ့နော် refresh rate အနေနဲ့ဆိုလို့ရှိရင်လည်း 144Hz HDR 10 Dolby Vision နဲ့လား supporting ပေးတယ်အဲ့ဒီပြင်အောင်မအောင်ကြောင့်ဒီ 11 inches display မှာက pixel အနေနဲ့ဆိုလို့ရှိရင်လည်း 3.9 ppi ပါတယ်ပေါ့နော်အဲ့တော့ဒါကလည်းမဆိုးလာတဲ့မှာ
ပါတယ်အဲ့တော့ကျွန်တော် on paper aspect တွေကိုဖယ်ပြီးတော့မှ user experience အရပြောမယ်ဆိုလို့ရှိရင်ကျွန်တော်ဒီနေအောင်အောက်မှာလုံလောက်စာဖတ်လို့ရအောင် link ပေးနိုင်တဲ့သူ့ရဲ့ display ကိုတော့ကျွန်တော်အနေနဲ့တော့မချီးကျူးမဲ့နဲ့ကိုမနေနိုင်ဘူးပေါ့နော်ပြီးတော့ P2B ဖြစ်တဲ့ဆိုတာထက်ပိုတာကသူ့ရဲ့ speaker ဘိုင်းပေါ့နော်အဲ့တော့အရန်ကောင်းနေဆိုတဲ့စကားလုံးကဒီ speaker ဘိုင်းကို appreciate လုပ်ဖို့ကနည်းနည်းတောင်လိုသေးတယ်လို့ထင်တာပဲဗျအဲ့တော့သူ့ရဲ့ speaker အရဆိုလို့ရှိရင် तू ကဘယ်ဘက်မှာနှလုံးညာဘက်မှာနှလုံးပေါ့နော် total 4လုံးပါတယ်ဆိုတော့ left to right volume ကလည်းတော်တော်လေးကိုညီတာကိုတွေးရတယ်လို့ overall sound quality ကလည်းလုံးဝကိုကျွစင်ပြီပေါ့နော်အဲ့တော့ကျွန်တော်ညီညာပြောမယ်ဆိုလို့ရှိရင်တော့ဒီထက်ကိုပိုဈေးကြီးတဲ့တက်ဘလက်တွေတော့မှဒီလောက်အတန်ထွက်ကောင်းပါမလားဆိုတာကမသေးကြဘူးဆိုတော့ကုလို့တစ်ချက်နှထောင်ကြည့်လိုက်ပါဦးကျွန်တော်ခုနကအပေါ်မှာပြောခဲ့တဲ့ဒီ display ဘိုင်းနဲ့အခုဒီ speaker ဘိုင်းနဲ့ bounce လိုက်တဲ့အခါမှာဆိုလို့ရှိရင်တော့ multimedia conception experience ကလုံးဝသူ့ကိုပေးရတဲ့ဈေးထက်ကိုပိုပြီးတော့မှတန်တယ်လို့ခံစားရမှာတော့အမှန်ပဲပေါ့နော်အဲ့တော့နောက်တစ်ချက်ကတော့သူ့ရဲ့ performance ဘိုင်း performance ဘိုင်းကလည်းဒါနဲ့ပတ်သက်ပြီးတော့မှကျွန်တော်သဘောကျတယ်ဒီမှာပါတယ်ဗျအဲ့ဘာကြောင့်လဲဆိုလို့ရှိရင်သူတုံးထားပေးတဲ့ SOC ကကျွန်တော်အရန်ကိုသဘောကျတယ် SOC ပြီးတော့လက်ရှိနေထားမှဆိုလို့ရှိရင် power conception ဘိုင်းမှာရော performance ဘိုင်းမှာရောတော်တော်လေးကို stable ဖြစ်တဲ့ Snapdragon 890 SOC ကိုတုံးထားပေးတယ်ဆိုတော့ဒီ SOC ရဲ့ performance အနေထားပြောမယ်ဆိုလို့ရှိရင်ကျွန်တော် daily test အတွက်က snappy ဖြစ်တယ်လို့ကျွန်တော်လက်တာလေးထစ်တာလေးလည်းမရှိဘဲနဲ့ဒါစိတ်အေးလက်အေးတာကောင်းကောင်းလေးတုံးလို့ရတဲ့အနေထားမှာရှိတယ်ဆိုတော့ tablet မှာကြည့်မယ်ဆိုလို့ရှိရင်ဒီ Snapdragon 7 Gen 1တို့ဒီ Snapdragon 8 Gen 1 Plus တို့ဘာလို့တုံးထားပေးရင်တော့ပိုတော့ကောင်းတာပေါ့နော်ဒါပေမဲ့လည်းဒီ890ဆိုတဲ့အနေထားမှာကတော်တော်များလူတွေအတွက်ကလုံလောက်နေပြီဆိုတော့ဒီမှာတော့ကျွန်တော်ကတော့ no complaint ပေါ့နော်အဲ့တော့ gaming ဘာတွေဆုံးမယ်ဆိုလို့ရှိရင် mobile legend မှာဆိုလို့ရှိရင်ဒီ graphic ကို high နဲ့ frame rate ကို ultra ထိဆောက်လို့ရမယ်ပထမဆုံးတော့ဂျင်းမှာဆိုတော့ဒီ tablet ကနည်းနည်းလေးကြီးနေတဲ့အကြောင်းမလို့တိတ်ပြီးတော့မှ user experience မကောင်းလို့ဖြစ်ပေမဲ့လည်းတစ်ပွဲနှစ်ပွဲလောက်ကျွန်တော်ဆော့ပြီးသွားပြီလို့ရှင်တော့လုံအောင်ကို share experience ကိုရမယ်ဆိုတော့ကျွန်တော်အာမခံရေးရောပေါ့နော်အဲ့တော့ဒီထက်ပိုကောင်းတဲ့ user experience ကိုလိုချင်တယ်ဆိုလို့ရှင်တော့ကျွန်တော်ခုဒီမှာတွဲသုံးနေတဲ့ Stanley နဲ့တွဲပြီးတော့မှတုံးကြည့်ပေါ့နော်ဆိုတော့ဈေးလည်းအရင်မကြည့်ဘူးဒါပေမဲ့ကိုပြန်ရတဲ့ user experience ကြတော့ movie ကြည့်တာပဲဖြစ်ဖြစ်စာဖတ်တာပဲဖြစ်ဖြစ် game ဆုံးတာပဲဖြစ်ဖြစ်တော်တော်လေးကိုအဆင်ပြေသွားတာကိုတွေ့ရတယ်ပြီးတော့ tablet တစ်လုံးကိုဒီ web conferencing လုပ်ဖို့အတွက်ကိုတုံးကျင်တယ်ကျောင်းသားတွေ office worker တွေအနေနဲ့ဆိုလို့ရှိရင်အရင်တော့ဖုန်းနဲ့လုတ်ခဲ့ရတဲ့ experience ထက်ဆိုင်လို့ရှိရင်ဒီမှာကအများကြီးပို့ပြီးတော့မှကောင်းသွားပြီပေါ့နော်အဲ့တော့ကိုကတော့ပတ်စံတက်နေတယ်ဆိုလို့ရှိရင်ဒီလိုမျိုး keyboard ပါတွဲပါတယ် smart cover လေးရယ်အဲ့ဒီပြင်မောက် mouse လေးပါတွဲလိုက်မယ်ဆိုလို့ရှိရင်တော့လုံးဝနေရာလေးလက်တော့ experience ပဲဗျအဲ့တော့အရင်တော့ဒီ game ဆော့မယ်ဆိုလို့ရှိရင်တော့ဒီ 11 inches display ကြီးကကြီးတယ်လေးတယ်ဆိုပြီးတော့မှညွန်ညင်ခဲ့သမျှကကျွန်တော်အနေနဲ့က web conferencing ဒါမှမဟုတ် multimedia conception ဘိုင်းအတွက်ကကျတော့display ကကြီးလေကောင်းလေပဲလေဆိုတော့ဒီမှာဆိုလို့ရှိရင် display ကအံဝင်ခွင့်ချဖြစ်တဲ့အပြင်အမောက်ကို mini လောက်ရင်သုံးဖို့အတွက်သူ့မှာပါတယ်ဒီ camera ဘိုင်းမှာဆိုလို့ရှိရင်လုံးဝလုံလောက်ကောင်းတာကိုတွေ့ရတယ်ပြီးတော့ quality ဘိုင်းရဆိုလို့ရှိရင်လည်း 1080p ကို 30fps ရမယ်ပေါ့နော် back camera အနေနဲ့ဆိုလို့ရှိရင်လည်းသူ့ရဲ့ camera setup နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့နည်းနည်းကြီးပေါ်ကြီးလို့ခံစားရတယ်ဗျာအဲ့လိုပြောလိုက်လို့မကောင်းလို့ပြောတာမဟုတ်ဘူးပေါ့နော်အရင်ဆိုးဝါးနေတာမျိုးလည်းမဟုတ်ပါဘူးအဲဒါပေမဲ့ဒီဇီလန်မှာရှိတဲ့ phone camera နဲ့ရှင်လိုက်မယ်ဆိုလို့ရှိရင်တော့အလိုအချက်လေးရှိသေးတယ်ပေါ့နော်အဲဒီမှာကျွန်တော်အမြင်အရပြောမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော် Xiaomi Passive Pro လိုမျိုးသူက 50MP ထည့်ပေးလိုက်တယ်ဆိုရင်တော့မှကျွန်တော်အနေနဲ့ကလည်းဒါဟို document scan အနေထားလို့ပဲသုံးမှာဆိုတော့ကအဲဒါကတော့ကျွန်တော်တို့ကတော့ရင်းလို့ deep breaker မဟုတ်ဘူးလို့မြင်တာပဲပေါ့နော်ဆိုတော့ဒီချက်ကိုလည်းကိုလိုဘယ်လိုမြင်လဲဆိုတာတစ်ချက် comment မှာရေးသွားပေးလို့ရပါတယ်အဓိကအနေနဲ့တော့ရှေ့မှာပါတဲ့ဒီ front facing camera ကိုပေါ့နော်ဒီ tablet ဒီမှာရော iPad ဒီမှာပါတကယ် phone ဒီမှာပါတယ်လို့တော့ကောင်းလာစေချင်တာကတော့အမှန်ပဲပေါ့နော်ဒီလိုကျွန်တော်မြင်ရပြောလို့ရှိရင်ဗျာဒီလောက် tablet size အကြီးကိုကင်ပြီးတော့မှဘယ်သူမှဒီ back camera ကောင်းကောင်းကြီးနဲ့ဟိုဓာတ်ပုံတွေပါလေ light light နေလိမ့်မယ်လို့ကျွန်တော်တော့မထင်ဘူးပေါ့နော်အဓိကကျွန်တော်တို့ရှေ့ front facing camera ကကောင်းမယ်ဆိုလို့ရှိရင်ဒါကျွန်တော်ဒီဟို mini တွေပါလေလုပ်ဖို့အတွက်ကကျွန်တော်လေးကိုဒါအသုံးတည့်သွားပြီပေါ့နော် drawing မှာဆိုလို့ရှိရင်တော်တော်လေးကိုအားရတယ်မှာပါတယ်ဗျာကျွန်တော်ခုသုံးနေတာက Xiaomi ရဲ့ဒီ stylus pen 2နဲ့ smart touch keyboard ကိုတွဲသုံးနေတာပေါ့နော်ဆိုတော့ pencil သုံးရတဲ့ experience က pencil မပါဘဲသုံးရတယ်လို့ဆိုလို့ရှိရင်လုံးဝစီနေရေးပဲပုံဆွဲလို့လည်းတော်တော်လေးကောင်းလို့ assignment လုပ်ဖို့လို့ပါလို့လည်းတော်တော်လေးကို SCP ထဲမှာပါတယ်အဲကိုကလား assignment လုပ်ဖို့လိုတဲ့ကြောင်းသားဆိုလို့ရှိရင် keyboard မဝယ်ခြင်းမဝယ်နဲ့ pencil လေးတော့တရအောင်ပဲပေါ့နော်တော်တော်လေးကိုသုံးရတာအဆင်ပြေတယ်အဲ့တော့သူ့ keyboard ကလည်းတော်တော်လေး premium စံနဲ့ခံစားချက်ကိုပေးတယ်ဗျနေရတဲ့ feeling ကလည်းတော်တော်လေးကောင်းတယ်လို့ဒီ trustment response ကတော့နည်းနည်းလေးဒါသူ့ဖြစ်တာညာတယ်လို့ခံစားရတယ်ပေါ့နော်အဲ့တော့ကျွန်တော်တခါတလေ control လုပ်ရင်နည်းနည်း slip ဖြစ်သွားတာကလွဲလို့ကြမ်းနေပိုင်းအောင်တော့တကယ်ကိုမိုက်ပါတယ်ပေါ့နော်ဆိုတော့ကချာလေးတော့ငါ smooth ဖြစ်ဖြစ်ပဲတကယ်လက်တော့ replacement feeling ရခြင်းလေဆိုလို့ရှိရင်တော့ keyboard ပါထပ်ဝဲဖို့အကြံပေးခြင်းပါပြီးတ
ီးတော့ကိုလူညီနေကဒီ Xiaomi ပတ်စက်လေးကိုပေါ့နော်ကိုကပတ်စက်လေးတိုက်နေတယ်လုံးဝပြီးလို့ရှိရင် fully experience အနေနဲ့လည်းသုံးကျင်တယ်ဆိုလို့ရှိရင်သူနဲ့တွဲသုံးလို့ရတဲ့ main accessory လေးရှိသေးတယ်ဗျ။အဲ့တော့ keyboard မှာဆိုလို့ရှိရင်လည်းသူကနှစ်မျိုးရှိတယ်။ trackpad ပါလာလိုချင်တယ်ဆိုလို့ရှိရင် smart touch keyboard ဆိုပြီးမေးဝေလိုက်ပေါ့နော်။အဲ့ဒါဆိုရှင်သူကဈေးနှုန်းက3000ဝန်းကျင်တော့ရှိနေမယ်ပေါ့နော်။အရေရော touchpad မဟုတ်ဘဲနဲ့ keyboard ပဲဆိုလို့ရှိရင်တော့ဒါ keyboard stand နဲ့ double sided case ဆိုပြီးတော့မေးဝေလိုက်သူက2000ဝန်းကျင်တော့ရှိနေမယ်။ပြလို့ရှိရင်တော့သူရဲ့ pen ဆိုလို့ရှိရင်တော့ဒီ Xiaomi ရဲ့ stylus pen 2ဆိုလို့ရှိရင်လည်း2000ခွဲဝန်းကျင်တော့ရှိတယ်ပေါ့နော်။အဲ့တော့တူတူအားလုံးဒီ40 set နဲ့သုံးမယ်ဆိုလို့ရှိရင်ဈေးနှုန်းကိုပြန်တွက်ကြည့်မယ်ဆိုသူရဲ့မူရင်းဈေးနှုန်းက10သိန်းအပြည့်ပေါင်း25သိန်းလောက်ထပ်ပေါင်းဆိုတော့15သိန်းဝန်းကျင်တော့ကျသွားမယ်ပေါ့နော်။အဲ့တော့ဒီ accessory ကလည်းကျွန်တော်ကဒီ tablet ကိုဝယ်မယ်ဆိုလို့ရှိရင်လုံးဝဝယ်ကိုဝယ်ရမယ်လို့ပြောချင်တာမဟုတ်ဘူး။အကယ်၍ကိုကလာတက်နိုင်တယ်လုံးဝ full experience နဲ့စမတ်ကြကြသုံးကျင်တယ်ဆိုလို့ရှိရင်တော့ဝယ်လိုက်မမာဘူးပေါ့နော်အဲ့လိုမှမဟုတ်ဘဲနဲ့ကိုယ်အနေနဲ့ကဟာလာသူမှပါတဲ့ဒီကာဗာလေးရဲ့တုံးမဟုတ်ဒီစတန်လေးရဲ့နေမယ်မာလီမီဒီယာကွန်ဆက်ရှင်လို့ပဲသုံးမယ်ဆိုလို့ရှိရင်လည်းဒါ okay ဒါပဲကိုယ့်လူတဘောပဲပေါ့နော် okay အဲ့တော့ဒီဗီဒီယိုလေးကိုကျွန်တော်အဆုံးမသက်ခင်မှာကျွန်တော်ဆက်ပြီးတော့မှပြောရမှာကဒီ Xiaomi Passive Pro ကြိုင်ရောမတန်ဘူးလားဆိုတော့မတန်တော့မဟုတ်ဘူးဗျသူလည်းတန်တယ်ထဲမှာတော့ပါတယ်ဒါပေမဲ့ဒီ Xiaomi Passive เนี่ยကျွန်တော်ရှင်းလိုက်ရင်ကျတော့သူရဲ့ SoC ဘိုင်းမှာပို့ပြီးတော့မှများသွားတယ်ပေါ့နော် Snapdragon 8 Plus Gen 1ဖြစ်သွားတာရဲ့ကင်မရာဘက်မှာဆိုလို့ရှိရင်သူက megapixel နည်းနည်းပုံများလာလွယ်ပြီးတော့မှကျန်တာတော့အားလုံးကသူနဲ့အတူတူပဲဆိုတော့ပေါ့နော်အဲ့တော့ကိုယ်အနေကလာပေါ့နော်ဒီ Snapdragon 680ထက်ကိုပိုတဲ့ performance ကိုလေလိုချင်တယ်ဈေးနှုန်းနေလေနောက်ထပ်2-3000လောက်ထပ်ပြီးတော့မှသုံးလိုက်ရတာကိုယ့်တက်ကိစ္စမရှိဘူးဆိုတဲ့သူတွေကတော့ okay fine Xiaomi ဒီ Passive Pro ကိုဒါရွေးချယ်ဖို့အဆင်ပြေတယ်ပေါ့နော် okay အခုနောက်ဆိုလို့ရှိရင်တော့ခုအနေနဲ့ကဒီ Xiaomi Passive လေးကသူရဲ့အကောင်းကျိုးဆိုးကျိုးလေးတွေပဲနေရာမှာလိုချင်တယ်ရှိလဲဆိုတာလည်းအားလုံးလည်းဒါတိတော့ပြီလို့ထင်နေပေါ့နော်အဲ့တော့ဆက်ပြီးတော့မှဒီ Xiaomi Passive ကဘယ်လိုလူတွေဖြစ်မလဲဆိုတော့ပြောရမယ့်အချိန်ရောက်ပြီပေါ့နော်အဲ့တော့ဘယ်လိုလူတွေဆိုလို့ရှိရင်ဗျာကိုယ်လူကတော့ဒီ Android tablet ကိုအခုမှစသုံးတယ်အဲဒါမှမဟုတ်ဒီဈေးတန်းဝင်းကျင်မှာ tablet ကိုကောင်းကောင်းကိုရှာနေရသလိုရှိတော့တေးကြတယ်ကိုလူတခြားမစင်စားနဲ့ဒီ Xiaomi Passive လေးကတော်တော်လေးကိုအဆင်ပြေတယ်အခုနောက်ပြောသလိုပဲကိုကဈေးတက်နိုင်နေတယ်ဒါမှမဟုတ်ကိုအနေနဲ့က Xiaomi Perfect ကနေလာခဲ့တယ်ဆိုလို့ရှိရင်တော့ Xiaomi Passive Pro ကိုတွားရတာပို့ပြီးတော့မှကောင်းတယ်လို့ပြောရင်ねဒီနေ့ရဲ့ video တော့ပါပဲကျွန်တော်တို့နောက်ပြန်တွေ့ကြတော့